ကျွန်တော်တို့ရဲ့ကျောင်းတဲ့အတွင်း၌ဒီသောအောင်မြင်ပြီးသောမာဝိဒိယကာရီဝိသုံးကာမဒိန်တို့ကြီးဤအောင်မြင်အထွတ်နှင့်ဒိန်တို့ကိုပြဖို့ဆိုတာမလွယ်ပါဘူးဒိန်ဆိုတာလွန်ရတော့ကြောက်ဆောက်တာပါ